မင်းတို့ဒီမှာရှိရင်အလိုလိုပပြောက်ပါစေလို့ထူလဲတောင်းပါလေအမြဲတမ်းလဲဖွင့်လို့ပါလေအကယ်၍ငါတို့တွေမင်းတို့လိုပဲပုထုဇဉ်ဖြစ်ရလေရောက်မတော်တဆမှားရင်ခဲ့တော့ပြမမိခဲ့ရှိတော့အားလုံးကတော့တတိသားမြင့်မြင့်ဒီတို့ကျွတ်ထရောက်အနုအညွတ်တောင်းပါပါတယ်အားလုံးဖွင့်လို့ကြပါနော်ဒါရင်အဖေမြင်အောင်နဲ့အတိုင်းကျွန်တော်အုံးငပြောအစရှိသူတို့ဖြင့်လူပေါင်းတို့အစုတို့ဖြင့်အားရဝင်းသာနှစ်ကြိုက်ပူဇော်ကြတော့ကြတယ်ဘောစီကျွန်တော်နဲ့မဆိုင်ပါသူတို့တွေသာလင်းကျွန်တော်နဲ့ဆိုင်စီဟူ၍အကြပါပြီဒီပွဲဒီကျွန်တော်အဖေဘိုးတော်ဟန်နဲ့သာဆိုင်တဲ့အတွက်ဒီပွဲနေကဝိတုပစ္စည်းအကောင်လုံးတော့အဖေကိုယ်တိုင်ကြွရအဖဆရာကြီးများကိုရည်စူး၍ကျွန်တော်အမတစ်ချက်ဒါနပြုပါသည်အားလုံးဆရာတော်ကြီးများကြွရောက်၍အလူခံတော်မူကြပါဗျာကြောဆရာကြီးတို့ဟုတ်တယ်ပါလေဖေအားလုံးဒါကြောင့်အဖေကိုယ်တိုင်ကြွရောက်ပြီးစောင့်ရှောက်ထိုင်သိရေးလက်ခံတော်မူပြီလေကျွန်တော်ကတစ်ချက်ယခုကျွန်တော်အနန္တော်ကျွန်တော်တပည့်ဆရာကြီးကစရသူ့တပည့်အားလုံးတို့ကိုအကလို့ကျွန်တော်ကတစ်ချက်ကျွန်တော်တပည့်နဲ့အတူရောက်ရှိနေကြတော့သားမင်းနဲ့ဒီတို့ကျွတ်တို့အဖေကြီးဘောတော်ဟန်အမှုထိုက်အဖဘောတော်ပြုအဖဘောတော်စကြမယ်အဖဘောတော်ပွင့်အစရှိတော့သက်ဝိဇ္ဇာဆရာကြီးပေါင်းတော်၎င်းဓာတ်တရဝုဒ္ဓလကဝုဒ္ဓဘကကိုးတာဆိုနာမည်၄ပါးနဲ့သူ့လေဘောထောင်မော်ပြီးတန်လင်းစရှိတော့နာမည်ကြီးအားလုံးတော်၎င်းဗိဒကသုံးပုံမိခင်မေတော်များသားတော်ကိုချင်းရစဉ်ခါကအမလေးဒီကြောင့်ပြောတော့သွားတရိယာနော်သားတော်ချင်းရစဉ်ခါကအိန္ဒိယကဝန်ကြီးချုပ်တန်တန်နဲ့ကျွန်တော်ကိုအဆောင်ရောင်ပြပြီးတော့ခင်အောင်လေးလာထောင်ပေးတဲ့ဗိဒကသုံးပုံမိခင်မေတော်ညီတွေသိအောင်သားတွေသိအောင်ပြောပြနော်အဲ့ဒီလိုကျွန်တော်လေးလာထောင်ပြီးတဲ့နောက်စားရပေါက်ရဝွေရနေရထိုင်ရဖုံးကြည့်ရအစရှိသည်တော့ကိုသစ္စာရှိတဲ့လူမှန်သမျှသစ္စာရှိတဲ့တပည့်မှန်သမျှတို့ကိုဘလို့ကမှမျက်နှာမလိုက်ဖက်သစ္စာရှိတဲ့မိန်းမသစ္စာရှိတဲ့ယောက်ျားဟူသွေးတို့ကိုချမ်းသာအောင်မလေးရှိတော့ဗိဒကသုံးပုံမိခင်မတော်များသာအုတ်ခေါင်းတို့ကြွယခုနေရာမရှိလို့မတ်တရပ်ပြီးလောက်ချင်နေတဲ့တပည့်အားလုံးတို့အား၎င်းကိုစီကိုငါလောက်ချီ၍သားရေသမီးရေမိရေမြစ်တွေဒီတွေကျွတ်တွေအစရှိသည်တို့အား၎င်းဘယ်သောအခါမှမဆင်းရဲကြရအောင်ဒုက္ခမရောက်ကြရအောင်အကယ်၍သားနဲ့လင်းနဲ့ခင်မွန်းနဲ့သို့တော်လောက်တိုင်းစားတော့တဲ့အခါပင်မနွမ်းနေ၍စိတ်လည်းမကြည်မသာမတော်တဆပြင်းမာခဲ့တဲ့အပြင်းမရှိခဲ့သည်ရှိတော့နောင်ကိုလည်းမတော်တဆပြင်းမာမိခဲ့သည်ရှိတော့အခုလည်းစိတ်ထဲကပြင်းမာနေစေရှိတော့အတိဏကပြစ္ဆုတ်ပေါင်းဆိုတော့သုံးမလိုက်ဘယ်အစွန်းမှမညစ်အောင်၎င်းသားသမီးမြင့်မြင့်ဒီတို့အစရှိသည်တို့ကိုစားသားတော်လုံးဝတောင်းယူပါသည်အပြစ်ဆရန်ခွင့်လို့သိခံတော်မူပြီလေတွင်ကျော်ဂိုင်းတော်ကိုသသွေမတိန်မမှန်ကန်တဲ့မိစ္ဆာအောင်လန်းရောင်ဆောင်နေတဲ့လူတွေမှန်သမျှအဖေကိုယ်တိုင်ကြွပါကျွန်တော်အတဏ္ဍပြိမိတ်ပါတယ်အဖေဂိုင်းကိုဖြည့်ဆည်းနေတဲ့လူမှန်သမျှကိုကျွန်တော်နဲ့အတူဟောဒီမှာရောက်နေတဲ့မာမီမီတီတို့ကျွတ်အစရှိသောအာဇာနည်ယောက်ျားတွေရှိသလိုအာဇာနည်မိန်းမတွေကလည်းနောက်မဆုတ်ဖဲနဲ့ရွှေရောင်ဝေရောင်တပြောင်ပြောင်တောက်လာအောင်ကျွန်တော်နဲ့အတူစောင့်ရှောက်ကြမယ်တပည့်အပေါင်းတို့ဟာအသက်နဲ့ထိုက်မေတော်ဤရင်ခွင်တွင်းလို့ကျွန်တော်ကိုယ်တိုင်အနှံခဲ့ပါသည်အလုံးကုန်စောင့်ရှောက်တော်မူပါမိခင်မေတော်မြတ်ဖရာဒါတော့တို့ဆွေးကြရဲ့ခိုင်းရလည်းပတ်တယ်ပြောဒီနေ့မှနေတယ်ဒီဘယ်နှစ်ဆက်ရှိနလား94ဟုတ်လားဆက်ရှိနလား94နေဆိုတဲ့ဒီကြောင့်လည်းတော့ဂိုင်းတွေတာလာဘုံဘုရားပြားနဲ့တာလာဘောတော့ထနေပါပြီဒါပေမဲ့ဒီတော့ရဲ့အတိတ်ပဲရှိရှိနဲ့ဆက်သွင်းထားဖို့အတိတ်ပဲရှိရှိနဲ့ပေါ့ကွာအဲ့ဒါလေးတွေကိုဘာလို့သွင်းရလဲလို့ဆိုတော့ဘုရားလည်းတို့အတမသွင်းမထားကြတော့ကြာပါဘုရားပြန်သွင်းကြရရှိတာတွေကတော့နေရောက်လဲသွင်းကိုရောက်လဲသွင်းအဲ့လိုသွင်းတော့အမှန်က
ဆွေကျော်အိစ္ဆာတွေကမိတ်တိစီတိုင်းဒီဘယ်ကစတာလဲလို့မေးရင်တို့ကဖြေရမှာမင်းကြီးဥအောင်ကစတာလဲလို့ဖြေရမှာဘယ်မင်းကြီးဥအောင်လဲလို့မေးလို့ရှိရင်အလောင်းမင်းကြီးဥအောင်စီရအလောင်းမင်းကြီးဥအောင်စီရပါမောင်ဝိုင်းရဲ့မင်းကြီးဥအောင်ရဲ့ကိုကြီးတော်ရဲ့မငယ်ချင်းသုံးအောင်ရှိတယ်ကြီးဆိုတဲ့အစာကိုကျမ်းလာမယ်အဲ့ဒါဘုံမဟုတ်ဘူးရှင်မင်းမျိုးနာမည်ကမင်းကြီးဥအောင်အဲ့ဒီငယ်ချင်းသုံးအောင်ကာလဒေသအခြေအနေကြောင့်ဒီကြီးကိုယ်တိုင်ဆရာတော်ထံအနံခဲ့တဲ့အခါမှာဆရာတော်ကလည်းလူကဲတွေခံပြီးတော့သူ့ဝါဒနာနဲ့သူသင်ပြီးတော့မင်းကြီးနဲ့လူအထာရဏသင်မင်းကြီးဥအောင်တော့ခဲပေါက်ပညာဝါဒနာပါတယ်ဆိုပြီးတော့အဲ့မှာဆရာတော်ပညာစကားနဲ့သင်တော့ဝါဒနာလေးတွေတိတိကျကျသင်ပေးတဲ့အခါကျတော့အရွယ်လေးနဲ့လျှင်ပြီးတော့အောင်မြင်အောင်ဆိုတော့ကွာဒါတွေကရှေ့တိတ်ကြပါလေရှိလားကိုင်းတာလို့မင်းကြီးဥအောင်ခေါ်မောင်အောင်လေးပညာတတ်တဲ့အခါကျတော့အချိန်ကြီးကောင်းလာတော့မောင်ဝိုင်းကိုပြန်ခေါ်မောင်ဝိုင်းလည်းသူ့ထိနိုင်နဲ့သူ့ဘဝနဲ့သူမောင်အောင်ကလည်းဥအောင်ဖြစ်နေသူ့ဘဝနဲ့သူကိုကြီးကလည်းသူ့ဘဝနဲ့သူအသီးသီးအရွယ်တွေထောက်လို့နေကြတဲ့ခါမှာတို့ကဒီစားလေးကိုပြန်ဖော်ထုတ်ခြင်းအပြင်ဘိုးအောင်ကဲတာမဟုတ်ဘူးဆိုတာကိုမင်းကြီးဥအောင်ကစတဲ့အကြောင်းပြောလိုက်ရင်ဘိုးအောင်ကဲတာမဟုတ်ဘူးဆိုတဲ့စကားလုံးကအော်တိုမက်တစ်ပြတ်တော့ဟိုလူတိုင်းဘိုးအောင်ကဲကြီးမှန်အဲ့တော့မင်းကြီးဥအောင်ကနောက်ဆုံးနန်းနဲ့အေးတဲ့ဘုံဖြစ်တော့မောင်ဝိုင်းကိုရှောင်းသိမ်းခိုင်းထားပြီးတော့မောင်ဝိုင်းကန်စာတာအထမှာထိန်းသိမ်းခိုင်းတာဒါပဲဒီပဲထိန်းသိမ်းရတဲ့ခါကျတော့မဟာမျိုးမဟာမျိုးတွေကိုမင်းမသတ်ပါနဲ့လို့ဆိုတာကိုသတ်ပြရမှာဆိုတော့မောင်ဝိုင်းကသူ့ကိုမုန်းတော့ပတ်ဆက်ခွေးပြောပြတဲ့ခါကျတော့ရှင်မင်းကြီးမကြည့်ဘူးအဲ့လိုပြောအောင်လားဆိုအပားတော်ကြီးဖြစ်တယ်ဟိုတော့ဓာတ်တွေနိုင်နဲ့ထိုးဖို့ခုတ်ဖို့လို့နောက်ကနေထွက်လာတယ်ရှင်မလူမဲ့ပြန်ဆုံးမပဲကြတယ်ဆရာနောက်ကကောင်တွေသေကုန်ကျင်လာလို့ကျဲလိုက်တာလက်ညှိုးထောင်ဝန်းဝန်းဆိုတာဒါဖြစ်တဲ့ကောင်လို့ပါတယ်အဲ့တော့လက်ညှိုးထောင်ပြီးကျင်းကာမျှဆွဲရတဲ့ဓာတ်နဲ့လက်နဲ့ကန်တာပဲခုတ်လို့မရဘူးအဲ့ဒီလိုမင်းကြီးဥအောင်ရဲ့တကိုးကြောင့်မင်းတို့တူသည်သစ္စာရှိနဲ့ကိုင်းတော်ရဲ့စကားကိုနားထောင်သွားကြရင်ဆဲတော်အစစ်နဲ့ပညာသင်ကြတဲ့တပည့်မှန်သမျှတို့သည်အဲ့ဒီလိုခုတ်မဲ့ရိုက်မဲ့ကိုင်းတွဲတဲ့လက်နဲ့ကနေတယ်ဒါပဲကြောင့်အဲ့လိုမလားအဲ့လိုဆိုတော့မင်းကြီးဥအောင်နန်းရတော်ပုံဖြစ်တော့ဒီဘောရခေါ်တဲ့စัจ जा မင်းသားလေးဟာအဲ့တော့6နှစ်သားရှိတယ်အဲ့တော့မင်းလိုအကောင်မျိုးမကြည့်ကြမြင်မယ်မင်းရင်သွေးဖြစ်တဲ့စัจ जा မင်းသားလေးကိုငါကြရအောင်မယ်ကွာပုံတောင်းစัจ जा ရတယ်ပုံတောင်းစัจ जा ရှင်ဖြစ်တဲ့အဖဆရာကြီးသူကစัจ जा ရထိုက်တဲ့မင်းသားပေါ့မင်းသားအဲ့ဒါတို့ဖေဘိုးတော်ဟန်ရှိတဲ့ခါတည်းကဒီရာဇဝင်နဲ့ဒီအကြောင်းကိုပညာ20နဲ့ပြောတော့နော်အဲ့လိုဘုံတော်စัจ जा ရှင်ဖြစ်တဲ့မင်းရင်သူငါဆောက်ရှောက်အောင်မယ်တဲ့မင်းနဲ့ငါလည်းတော့လာဆိုင်ကြမလို့တဲ့မင်းအဲ့ဒါကြောင့်မလို့သူ့ကိုပြန်ဆုံးမတဲ့အနေနဲ့ခိုးတစ်ထောင်သမင်းကျွတ်တယ်အဲ့ဒါပေါ့မင်းသားကြီးအောင်ကျွတ်တာဘိုးဘောကျွတ်တာမဟုတ်ဘူးမင်းသားကြီးဥအောင်ကခိုးတစ်ထောင်သမင်းကျွတ်တော့ဘယ်နေရာမှာသွားကြည့်တော့ဒီဘောရဝိုင်းဖြစ်မဲ့ရှင်မင်းရဲ့ကိုယ်မြို့ဝင်ရှိပါသွားကြည့်မြို့ဝင်ရှိပါသွားကြည့်တော့ဘာလို့ခွေးကြည့်ရတာခွေးကလူတဲ့သစ္စာရှိတယ်တခင်ကိုသုံးတယ်မလို့ဘူးတဲ့ထမင်းတော်ကျွေးထားတယ်အဲ့ဒါခွေးကိုကြည့်လိုက်ကြည့်ရတယ်လူတွေကသစ္စာမရှိဘူးတဲ့တချို့ရှင်မင်းများဟာခွေးလောက်တော့မှသစ္စာမရှိဘူးအဲ့လိုပြောထားတယ်အမှန်သူ့တကယ်ချင်းဘိုးတော်ဥအောင်ပြောစင်လို့ဆုံးမတယ်လို့ပြောချတယ်အဲ့ဒီပြောမှလည်းဖန်ခိုင်းတယ်ဘုသူရုံဆိုဆက်ဆက်နဲ့စောက်ဖန်တော့အဲ့ဒီမှာမင်းလိုက်ဥအောင်ခင်ဗျာမှာအထက်ပြေးလိုက်အောက်ပြေးလိုက်ကြည့်ရဒီမှာတွေရှင်းသွားနော်တရားအဲ့လိုတင်းလွှဲကနေပြီးတော့အမတန်ကြောက်ဖို့ကောင်းတယ်နန်းတော်အေးတော်ကြီးဖြစ်လာအဲ့လိုရှင်မျိုးတွေနဲ့
အထက်ဗမာပြည်ပေးလိုက်